မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 14ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့ April 13ရက်နေ့မှာမြောက်ပိုင်းမြို့ကိုဦးတည်နေတဲ့စစ်ကောင်စီရဲ့တန်ကြပ်ကားယာဉ်တစ်စီးကိုဖျက်ဆီးနိုင်ခဲ့ပြီးတော့၃ရက်တာတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်သား60ခန့်တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်သူတွေစိတ်မပူပါနဲ့ကျွန်တော်တို့အဲ့ဒီစစ်ကြောင်းမြောက်ပိုင်းကိုမရောက်နိုင်အောင်တားဆီးပါမယ်လို့ကျားပြူစစ်ကြောင်းကဒူးစစ်ကြောင်းမှုဘုံမှုကြော်ဟင်းကပြောဆိုခဲ့ပါရယ်စစ်ကောင်စီရဲ့အမှတ်55ချင်းမြတ်တမဌာနချုပ်ကတန်ချက်ကာရင်၈စီးနဲ့ကားအစီးရေ22စီးနဲ့ခန့်မှန်းအင်အား900ခန့်ပါတဲ့ရင်တန်းဟာကော့ကရိတ်မြို့ကို April 17ရက်နေ့ကရောက်ရှိလာခဲ့တယ်လို့သိရပါရယ် April 12ရက်နေ့မှာအင်အားအများအပြားနဲ့စစ်ကြောင်းထိုးရောက်ရှိလာပြီးတော့တိုက်ပွဲတွေပြင်းထန်ခဲ့ပြီးတော်လိုင်းတပ်ဖွဲ့တွေစိုးမိုးနေရာယူထားတဲ့နေရာတချို့ကနေပြီးတော့ဆုတ်ခွာပေးလိုက်ရတယ်လို့သတင်းရရှိပါရယ်ကော့ကရိတ်မြို့မြောက်ပိုင်းမှာရှိတဲ့တော်လိုင်းရဲဘော်တွေစိုးမိုးနေရာယူထားတဲ့ရက်ွက်တချို့နဲ့ရေကူးကန်နေရာများကိုစုတ်ခွာခဲ့ရတယ်လို့စစ်မြေပြင်မှာရှိတဲ့တော်လိုင်းရဲဘော်တချို့ကပြောပါတယ်။ဒါအပြင်အာရှလမ်းမကြီးကိုလည်းစစ်ကောင်စီတပ်ကစိုးမိုးထားတယ်လို့သိရပါတယ်။ April 12ရက်နေ့မှာကော့ကရိတ်မြို့အထက်မှာရှိတဲ့ကော့နွယ်ချေးရွာတံတားမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့စစ်ကြောင်းကိုရှေ့ဆက်မတိုးနိုင်အောင်လို့တော်လိုင်းတပ်ဖွဲ့တွေကအဲ့ဒီတံတားကိုဖျက်ဆီးခဲ့တယ်လို့သိရပါတယ်။သူတို့ကတံတားထိုးတဲ့ကားတွေပါပါလာတာလို့ကော့ကရိတ်မြို့နယ်မှာရှိတဲ့ PDF drone စစ်ကြောင်းတစ်ခုကစစ်ကြောင်းမှုကပြောပါတယ် April 13ရက်နေ့မှာလဲ3ရက်မြောက်အဖြစ်နဲ့အဲ့ဒီစစ်ကြောင်းကိုတောင်ပိုင်းတိုင်းစစ်ဒေသအမှတ်32ဗျူဟာမှုဗိုဒါဘုံဥဆောင်တဲ့ Cobra စစ်ကြောင်းကရင်နှန်းကတန်ချက်ကကားတစီးကိုဖျက်ဆီးနိုင်ခဲ့တယ်လို့ဗိုလ်မှူးကျော်ဟင်းကပြောပါတယ်မြောက်ရီမြို့ကိုဦးတည်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာတန်ချက်ကရင်နှစ်စီးပါရှိပြီးတော့တစီးကိုဖျက်ဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဒါအပြင်အဲ့ဒီစစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့တွေရဲ့3ရက်တာတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီဘက်ကအယောက်60လောက်တေဆုံးသွားတယ်လို့ဗိုလ်ချုပ်ဟင်းကခန့်မှန်းခဲ့ပါတယ်သူတို့တော်တော်လေးအထိနာနေတယ် April 13ရက်နေ့မှာသူတို့30လောက်ထပ်သေးတယ်အခုပူးပေါင်းစစ်ကြောင်းတွေပူးပေါင်းပြီးတော့လှုပ်ဆောင်နေပါတယ်လို့ဗိုလ်ချုပ်ဟင်းကပြောဆိုခဲ့ပါတယ်ဒါအပြင်ကော့ကရိတ်မြို့မှာရှိတဲ့စစ်ကောင်စီတပ်ကိုပြန်လည်တိုက်ခိုက်သွားမယ်လို့ PDF စစ်ကြောင်းမှုတူကပြောဆိုခဲ့ပါတယ် April 12ရက်နေ့ညကစစ်ကောင်စီစစ်ကြောင်းဟာမစ်ဆိုင်းဒုံးကျည်များနဲ့မနာတဲ့ပြစ်ခတ်ခြင်းလေကြောင်းကနေပြစ်ခတ်ခြင်းနဲ့မြေပြင်ကနေပြီးတော့စစ်ကြောင်းထုတ်ဝင်ရောက်မှုတွေကြောင့်ရဲဘော်များထိခိုက်မှုမရှိစေရန်မြို့မှာနေရာယူစိုးမိုးထားတဲ့နေရာတချို့ကနေပြီးတော့စုတ်ခွာပေးခဲ့ရတယ်လို့ရဲဘော်တွေကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်စော်လုံမြို့နယ်မှာရှိတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်စခန်းနှစ်ခုကို KIA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 17ရက်နေ့မနက်ပိုင်းကကချင်ပြည်နယ်စော်လုံမြို့အနီးမျောမောကျေးရွာမှာရှိတဲ့ပြည်သူ့စစ်စခန်းကို၎င်း April 12ရက်နေ့မှာနေကြားဆောင်တပ်စခန်းတစ်ခုကို၎င်းအသီးသီးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်17ရက်နေ့ကမျောမောကျေးရွာပြည်သူ့စစ်စခန်းကိုသိမ်းတယ်မျောစံကူးကျေးရွာမှာရှိတဲ့နေကြားဆောင်တပ်စခန်းကိုလည်းသိမ်းတယ်စစ်ကောင်စီဘက်ကတေဆုံးထိခိုက်မှုတွေရှိခဲ့ပြီးတော့လက်နက်ခဲယမ်းတွေကိုတင်းစီရရှိခဲ့ပါတယ်ထပ်ပြီးတော့မကြခင်မှာစစ်စင်ရေးတွေရှိတာမို့လို့ပြည်သူတွေအနေနဲ့အသွာလာသတိထားပြီးတော့သွာလာကြဖို့အတိပေးကြပါတယ်လို့ KIA ရဲ့သတင်းအရေးမြစ်ကရှင်းပြလာပါတယ် KIA ကမက်လ9ရက်နေ့ကနေစတင်ပြီးတော့ကချင်ပြည်နယ်အတွင်းမှာစစ်စင်ရေးများနဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လျက်ရှိပြီးတော့ဖားကတ်မိုးမောင်းနဲ့ဝိုင်းမော်မြို့နယ်တို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းအများအပြားကိုသိမ်းပိုက်ရရှိထားပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းမုံရွာမြို့တော်ခမ်းမကိုလုံခြုံရေးယူပေးနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့အထိုင်စခန်းကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ April 13ရက်နေ့မနက် 8:45 မိနစ်အချိန်ကစတင်ပြီးတော့မုံရွာမြို့တော်ခမ်းမမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေအထိုင်စခန်းကို fixed wing drone နေနဲ့ဘုံသီး6လုံးကျဲချပြီးတော့တိုက်ခိုက်ခဲ့ရာစစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ပြီးတော့လူနာတင်ကား2စီးနဲ့လာရောက်တယ်ဆောင်သွားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာdrone lazy ပျက်စီးဆုံးရှုံးခဲ့ရတယ်လို့သိရပါတယ်မြို့တော်ခမ်းမကိုကျဲချတာမဟုတ်ပါဘူးအထိုင်စခန်းကအမှတ်1ရဲစခန်းနဲ့ကပ်ရပ်မှာရှိတာစစ်ရေးအဓိကနေရာနဲ့စစ်ခွေးကားအဓိကနေရာတွေကိုကျဲချခဲ့တာပါမြို့တော်ခမ်းမကိုလုံခြုံရေးယူပေးနေတဲ့အထိုင်စခန်းမှာလို့မုံရွာခရိုင်အမှတ်4တပ်ရင်းချင်းတွင်း attack force ကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကိုမုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်နဲ့အတူမဟာမိတ်အဖွဲ့များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်အလားတူပဲဘကိုးတိုင်းပြည်ခရိုင်ပေါက်ခေါင်းမြို့နယ်မှာလမ်းဘေးဇယက်မှာကင်းဘုံယူနေတဲ့စစ်သားတွေကိုမိုင်းခွဲတိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 12ရက်နေ့ည 9:15 မိနစ်အချိန်ကပေါက်ခေါင်းမြို့နယ်အမှတ်4ရပ်ကွက်တောင်ရွာနဲ့ပားပြင်ရွာအနီးလမ်းဘေးဇယက်မှာညဘက်ကင်းဘုံဝစ်ဖို့အတွက်လာတဲ့စစ်ကောင်စီတပ်သားတွေကိုအဝေးထိန်းမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးအပြင်းထန်ဒဏ်ရာရရှိခဲ့ပြီးတော့ဒဏ်ရာရတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုကားနဲ့တင်ဆောင်သွားပြီးတော့ပေါက်ခေါင်းဆေးရုံကိုတယ်ဆောင်သွားတယ်လို့သိရပါဗျ
တေဆုံးချင်းရှိမရှိကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုပြည်ခိုင်ပြည်သူကာကွယ်ရေးတပ်မတော်အမှတ်3631 PPDF တရင်တက်ခွဲတက်တက်ခွဲ9ຫນွေဦးအဖွဲ့နဲ့ပောက်ခေါင်းပါကဖတို့ကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမ်းရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမလိုင်မြို့အထွေထွေအုပ်ချုပ်ရေးမှုရုံးအနီးမှာဘုံးပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကတနက်နေ့ရန်တမ်းပစ်ခတ်တဲ့အချိန်မှာအမျိုးသားတအူကြီးစံထိမှန်ပြီးတော့တေဆုံသွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မလိုင်မြို့ထွေအုပ်ရုံးအနီးမှာဧပြီလ23ရက်နေ့မနက်7:00နာရီအချိန်ကဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ပေါက်ကွဲတာစစ်ခွေးတွေထိသွားတယ်ထင်တယ်။လုံးကြုံရေးစောင့်နေတဲ့အဖွဲ့ကနေပြီးတော့တနက်တိုင်းနဲ့ရန်တမ်းပစ်တာဈေးကားပေါ်မှာထိုင်နေတဲ့လူတယောက်ကြီးစံထိမှန်ပြီးတော့တေဆုံသွားတယ်။လမ်းသွားလမ်းလာတွေကိုလည်းဖမ်းတာတွေရှိနေတယ်လို့မြို့ကန်တအုပ်ကပြောပါတယ်။တေဆုံသွားတဲ့သူရဲ့နာမည်ဟာကိုဝင်းကြိုင်ဆိုသူဖြစ်ပြီးတော့ကိုဝင်းကြိုင်ဟာမြို့ပေါ်ကိုဈေးဝယ်လာတဲ့သူဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့စစ်ကောင်စီရင်နှန်းများနဲ့ဝေးရာမှာနေထိုင်ကြဖို့အတွက်တော်လိုင်းရဲ့အင်အားစုတွေကသတိပေးထားတယ်လို့သိရပါတယ်။မန္တလေးတိုင်းမှာဧပြီလ23ရက်နေ့ညနေ 9:00 အချိန်ခန့်ကလည်းညောင်ဦးမြို့မှာရှိတဲ့ရွှေစည်းကုံဖရားအနီးမှာပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းမုံရွာမြို့မှာတကြံပွဲကျင်းပနိုင်ဖို့လုံခြုံရေးအတွက်ဆိုပြီးတော့စစ်ကြောင်းထိုးနေတဲ့စစ်ကောင်စီအုပ်စုကမုံရွာကြောက်ကလန်းထဏောင်းဝင်းရွာအနီးမှာမိုင်းရှင်းမီးရှို့ရာကနေတစ်ပင်မီးလောင်ပြီးတော့ခွေးဘလူးကားတစည်းပေါ်မှာလဲကျပြီးပြည်သူအမျိုးသမီးနှစ်ဦးတေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဧပြီလ23ရက်နေ့နေ့လယ်ပိုင်းကမုံရွာကြောက်ကအရာတော်လမ်းတစ်လျှောက်မှာရွာစဉ်ပတ်မွေပြီးတော့လူရက်နေတဲ့စစ်ကောင်စီအုပ်စုကထဏောင်းဝင်းရွာအနီးမှာမိုင်းရှာရင်နဲ့မီးရှို့ရာကနေပြီးတော့လမ်းပေါ်ကတမာပင်တပင်ရဲ့တစ်ခေါင်းထဲမှာမီးဆွဲလောင်ခဲ့ပြီးကားလမ်းပေါ်မှာခွေးဘလူးကားတစ်စီးဖြတ်တန်းသွားတဲ့အချိန်ကားပေါ်ကိုတိတ်ကန်းချိုးကျခဲ့တာလို့သိရပါတယ်။ကန်ဆိုးတာလည်းပါတာပေါ့ကားပေါ်ကိုကွက်တိကိုကျသွားတာလို့ဒေသခံတအုပ်ကပြောပြပါတယ်။တမာပင်ကိုင်းချိုးကျတာကြောင့်ကားပေါ်မှာပါလာတဲ့သူကြောက်ကရွာကပြည်သူအမျိုးသမီးနှစ်ဦးတေဆုံးပြီးတော့ဒဏ်ရာရတဲ့သူတွေလည်းရှိတယ်လို့ဆိုပါရယ်ထဏောင်းဝန်းရွာနားမှာစစ်တပ်ကမီးရှို့ထားတဲ့တမာပင်လဲပြီးတော့အိမ်စည်းကားတစ်စီးပေါ်ကျတယ်ကားပေါ်မှာပါလာတဲ့မိန်းကလေးနှစ်ယောက်တေသွားတယ်မလဲလဲနဲ့နောက်တစ်ယောက်ကအသက်30ကျော်အရွယ်နှစ်ယောက်တေသွားတယ်သူတို့ကစားတောက်ဆိုင်ဖွင့်ထားကြတယ်မုံရွာကနေပြီးတော့ကြောက်ကဘက်အပြန်ထဏောင်းဝန်းရွာနားမှာဧပြီလ23ရက်နေ့နေ့လယ်ပိုင်းမှာဖြစ်သွားတာတမာပင်အခေါင်းကမီးဆွဲပြီးတော့ကိုင်းချိုးကျတာလို့ဒေသခံတအုပ်ကရှင်းပြပါရယ်စစ်ကောင်စီအုပ်စုဟာမုံရွာမြို့ပေါ်မှာဒကြံပျော်ပွဲရှင်ပွဲလုပ်နိုင်ဖို့အတွက်လုံခြုံရေးအတွက်ဆိုပြီးတော့မုံရွာကြောက်ကအရာတော်လမ်းအပါဝင်မုံရွာမြို့ပတ်ပတ်လေကရွာတွေကိုစစ်ကြောင်းထိုးနေပြီးတော့ရွာစဉ်ပတ်မွေစီးနင်းလူရက်နေတာလို့သိရပါတယ်။စစ်ကောင်စီအုပ်စုဟာထဏောင်းဝင်းရွာထဲမှာအထိုင်ချညအိတ်တာကြောင့်ထဏောင်းဝင်းရွာကပြည်သူတွေဟာထွက်ပြေးနေရတာလဲ၃ရက်ရှိနေပြီလို့ဒေသခံတွေကပြောပါတယ်။မုံရွာမြို့ပေါ်ဒကြံပွဲလုပ်နိုင်ဖို့ဆိုပြီးတော့မြို့ပတ်ဝန်းကျင်ကိုလုံခြုံရေးအပြည့်နဲ့စစ်ကြောင်းထိုးကင်းပတ်နေတာထဏောင်းဝင်းရွာမှာလည်းတပ်ဆွဲထားတယ်တဆွဲတော့ရွာကန်တွေကပြေးနေရတာပေါ့လို့ဒေသခံတွေကပြောဆိုခဲ့ပါတယ်ခဏောင်းဝင်းရွာထဲမှာစီးနေအထိုင်ချနေတဲ့စစ်ကောင်စီအုပ်စုကဒေသခံပြည်သူတချို့ကိုဒဇာကန်ဖမ်းဆီးပြီးတော့ထမင်းဟင်းချက်ပြုတ်ခိုင်းတာတွေလည်းရှိနေပြီးဖမ်းဆီးခံရတဲ့လူတချို့ကိုပြန်လွတ်လာပြီလို့သတင်းကြားထားရပေမဲ့အသေးစိတ်တော့မသိရသေးဘူးလို့ဆိုပါတယ်စစ်ကောင်စီအုပ်စုဟာအခု2024ခုနှစ်နှစ်ဆန်းကလေးကမုံရွာမြို့နဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ရဲ့ငားမိုင်ပတ်လည်အတွင်းကရွာတွေကိုရွာစဉ်ပတ်မွေစီးနှင်းကလူသက်လူရက်မီးရှို့နေပြီးတော့မုံရွာမြို့ပတ်လည်ကကျေးရွာ15ရွာထက်မနည်းကိုစီးနှင်းလူရက်မီးရှို့ဖျက်ဆီးနေခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခမညာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခမညာ